Sono arrivato nel mio guardiano, non che si dica che è. Mine, se mi dai da segne, segne si di macchine, vale sì. Sono arrivato a fare due scuole, a cena le lami tra l'uomo. Quale tua busra le mi toglie a voi? A cui ne vengo chi madra da voi? A se amaro a dro a yoni, a se amare da voi? Adiani, non voglio di lei. Se non ho due clip a te, io ho due vivi, di milina, melina. A due tell viva, a due tamasino, a tell viva. A giornalista, due di lei. E poi, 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 Ok, ก็ว่าจนเราอ่ะเราวันตาบาเลยเนาะบ่เนาะอะกูคนชื่อพออ่ะบ่เนาะตัวตัวพี่ก็ว่าตอนนั้นซิงนี่ว่าตัวอยากกูอ่ะลูกแท้เนี่ยมาจนเราแลอ๋อตะมิลิตัวกูอ๋อว่าตาบ่ตะมิลิเนี่ยลูกปัญญาจีลิเนี่ยอ่าจนเราตัดไหนตะหลอบ่เนาะอ่าแท้ไปแล้วลูกไปบาเลยอ๋อครับผมก็ปิริยะก็ผิดผิดได้อ่ะบ่เนาะบาแล้วตัวตะมิลิอ่ะอนุปัญญาจีลิเนี่ยอ่าจนเราอกูโหลเลี้ยงไปแล้วอ่ะไอ้แลโหจนเราดูหน่อยเนี่ยโหหลานนี่ดูไ
ရတော့ဟောပေါ့တော့တောင်းတာစိတ်လို့တွားရောက်ပြီးတော့လူတန်းပြီးတော့တောင်းတာစိတ်နဲ့မျိုးဝင်ပြီးရောပြီးပြီးလိုက်ပါတယ်အဲဒါတောင်းတာစိတ်ကိုတွားပြီးရရှုံလေအဲကျွန်တော်လက်လမ်းမိတော့ပေါ့ကိုကလည်းတွားဖို့ဆိုတာလည်းမတွားတတ်ဘူးလေအခုကနေပဲခီးမှာဆိုတော့ဒါကဝင်းနေရတော့အဲဆရာမတို့ကအာသူတို့အားရောက်နေတယ်ပေါ့တွားလို့ဒါဆရာမတွေဒါဆိုရင်ကျွန်တော်အဲတရားရင်ကျွန်တော်ငွေလွှဲပေးလိုက်မယ်ကျွန်
ဒီလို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 
ตะเนี่ยนะตะตาอะตะมีเลยอะกูอ่อเมียนลาได้เฉยนี้มาอะกูโหลตรุยาได้อนุปัญญาซีเลนี่นะจารย์เราอะกูโหลลุกไปเลยก็อะตะเราวันดาปิติอะกูมาတော့กูอ่ะกูน้าวเยมาတော့มาแตกกูปรมะเยมาတော့แตกเลยจารย์เราอะคลีฤจ้องออกมาโหอิจิมาอิเสยมตั้วแตกเลยตะบะหลอกหน้าไปเลยอะตัวก็กูโหลจ้องเลยก็อ๋อแตกอ่ะดิไอ้ตัวก็ไม่ไปอ่ะไม่ได้เช่จ้องเลยก็ตัวไม่ไปกูแต่เนี่ย ตัวยายว่าด้วยเนี่ยมาเพชรดาวโอ้โหแล้วแล้วเนี่ยเราโอ้มากองยีรีจ่อท้ายเนี่ยดิจ่อนี่ลูกเฮ้ยตัวนี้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 ตัวน
个月的年了的，都是说年了的，咱咱哪个看不见了？啊，你你你家的，你家的，你来吗？เนี่ยดิปอกတော့มาပဲဗောเนาะเนี่ยดิအခုပေါက်တော့มาအခုတင်းကျွက်လာတဲ့မှာလဲကျွန်တော်တို့ဟိုဥစားဗောအចောင်းလင်းက6ရက်လောက်ပြည်တာလဲကျွန်တော်တို့မှာလက်လမ်းမီတော့တော့ရိုက်ပြပါမယ်လို့နေရာဒီចောင်းသိသွားရင်တော့ကျွန်တော်တို့ဟိုပြည့်တက်ကအလိုကြဗောเนาะအဲရိုက်ပြပါမယ်လို့ဘာလို့ဆိုအခုကဟိုကလေးပြင်ညာရေးအရေးကြီးနေလို့ပြင်ညာရေးတော့ကိုယ်လည်းပြေးနိုင်တာဒီအမွေနေ့တစ်ခုပဲပြေးနိုင်တာပြင်ညာရေးတော့ကျွန်တော်တို့ဥစားပြေးရမယ်အဲ့လိုပါအခုလိုတော့ကြိုဟာပြီးတော့အခုလိုကျွန်တော်ညရာဆိုရင်ကျွန်တော်ဖုန်းထဲမှာတွေ့ရတာဗောနော်ကိုကိုတိုင်းမရောက်သွားပြင်းနဲ့ဖုန်းထဲမှာတွေ့ရတော့တော်တော်လေးကိုစိတ်ထဲမကောင်းဖြစ်ရတယ်တချို့လိုဆိုရင်အာဆုံးရှုံးတာမြတ်ပစ္စည်းဆုံးရှုံးတာပြတ်အခုဟာကလေးတွေတွေ့တာတွေ့တယ်လူတွေတွေ့တာတွေ့တယ်အဲ့လောက်ထိရေးတွေမြင့်လုံပြီးတော့ရောက်သွားတဲ့ခါကျတော့ကျွန်တော်တို့မှလည်းကြင်ကြင်နဲ့ရင်ထဲတော့မကောင်းပါဘူးအာကျွန်တော်အဲ့တော့မှအခုဗောနော်
ဟုတ်တာဗောဒီအခုသမီးလေးဒီခံမီတင်ပွဲတော့ကျွန်တော်ကတောင်းတာကဟိုရေတော့ဟောပြီးကျွန်တော်တို့ဟိုရွှေ့လိုက်ရင်ကောင်းမလားလို့တိုင်းတော့တိုင်းတော့လည်းရွှေ့ရင်လည်းရွှေ့လိုက်ပေါ့နော်အဲ့လိုရွှေ့လိုက်ဆိုရွှေ့လိုက်ဆိုပြောတယ်ပြောတဲ့အခါကျတော့ကျွန်တော်ကလည်းအော်ညှက်ချင်းသားတယ်ကျွန်တော်မရွှေ့ဘူးဘာလို့မရွှေ့ဘူးလဲဆိုတော့ကျွန်တော်အခုဟဲ့ဟောပြောမယ်တို့ဒါဒီကနေ့ရရရလာမယ်မနေ့ကမှသူ့ရဲ့ကြော်ညာလေးတစ်ခုလိုက်ကြည့်ပြရှိတယ်ပေါ့နော်အဲရလာတဲ့ဟာလေးနဲ့ကိုလက်လမ်းမိတလို့ကိုတက်နိုင်တလို့သမီးလေးလည်းကုတူရအောင်လှူပေးမယ်ပေါ့အဲ့တော့တို့သွားမယ်ဆရာမရေးမကျွန်တော်မရွှေ့တော့ဘူးကျွန်တော်တက်မယ်သမီးလေးကသူ့ရဲ့မဟုတ်ဘူးရရတာရှိတယ်နောက်ပြီးတော့သူ့ရဲ့အနုပညာကြီးလေးနဲ့လေဟိုတုတ်ဝင်းလာဆိုပြီးတော့အဲ့လိုဒီဝကျနဲ့တက်တာပေါ့အဲ့လိုပါဆရာကပြောတာလားအာဒါမှခလေးဆိုတော့လည်းခါကစိတ်ပဲဒီမှာတော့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 ကျန်ဒီကကနေလာဘူးကတော့ငန်းနေတဲ့နားရှိသေးတယ်။ဒါကလေးကအကျော်ညာရိုက်ခိုင်းတယ်။ဆရာကသူ့အမအမူရလောက်ပြတာပေါ့။တချို့ကလေးကတော့သူ့အမအပေါ်မှာတမပြတာပေါ့နော်။သူ့အမကသူ့အမကိုကြည့်ကြည့်ရင်သူ့အမကမကြချင်ဘူး။သူ့မိတ်ကချင်းချစ်လို့ပဲချစ်တာပေါ့။အမကမလိုလားဘူး။အဲ့ဒါကသူ့အမကတော့ကြားတယ်။လေးကိုတုံညာဟိုးဒီအောက်ချပြီးအိမ်ပေါ်မှာတက်နေလို့ကောမနဲ့ပဲဟိုကကနေညီးနေတာပေါ့ကျွန်တော်ကကျောက်တော့ညီတော်လည်းမတော်ဝင်တော့ဟိုညီစိမ့်တော့ကြောက်တာပေါ့ဟုတ်ကဲ့ဟုတ်ကဲ့ပါအဲ့ဒီမိလေးလို့သူမိလေးကအမှုပညာလေးရတဲ့ငွေလေးနဲ့အာတို့လမ်းလေးတို့လှူလိုက်မယ်လှူလဲတော့ဆိုတော့အင်းသူကတော့ဗာပြောမယ်ခလေးတော်မိပါလေးလှုပ်လိုက်တော့အင်းပေါ့အခုသူမိရေသူမိဟိုဟိုဒေါက်တာစိမ့်တို့နဲ့ဟိုမှာသူတို့ဟိုရောက်နေတော့လက်စားနဲ့သူမိအမှုပညာကြီးလေးနဲ့တို့ဟိုဒီဒုက္ခတက်တဲ့ဘာဘာလှူလိုက်မယ်တော့ဆိုတော့ဟိုသူကတော့ခလေးတော်ရဲ့အင်းမယ်ပေါ့ကိုတင်တော့ဘောနော်သမီးလေးကအကိုအခုဆိုရင်ဒါဖေးအရှင်ရဲ့ရှားဖေးရမယ်အခွေထမ်းပို့ရမယ်ပကုံးပြောင်းသူကတလဲပြီးတော့တခိုင်းရဝင်ထမ်းပေးတဲ့ကတော့အမေဒီကတော့အဲဒီတော့သူကအရှင်ကြောင့်သူပဲရှားဖေးလာတဲ့ချိန်မှာအခုသူကရင်တကသူကမသိစိတ်နဲ့ကံကြမ္မာလေးနဲ့သူကစမ်းလေးနဲ့ဖေးကိုမိဘတွေကအထောက်အကူလေးပြုသွားတဲ့အတွက်အကိုတွေမှာပို့ပြီးတော့သမီးလေးကိုဟိုတော့ပြန်ပြီးကျေးဇူးတင်ရပြီပေါ့နော်ဝမ်းလက်တာတယ်ပေါ့ဝမ်းနာပီတိလည်းဖြစ်ပြီးတော့